PQ ရဲ့ group ကိုဒီမှာကျွန်တော် executive director ဖြစ်ပါတယ်ကျွန်တော်နာမည်ဦးလက်မြင့်သိမ်းပါငိမ့်စာဘုံမှုတက်ဖြစ်ပါတယ်ဒီ PG ပြားကမှာတော့ကျွန်တော်ကဒီ company တာဝန်အပြင်ကျွန်တော်လည်းဝါသနာပါတယ်နဲ့ဆက်ဆက်ပြီးတော့ဒီ PG ပြားကမှာဒီပြားကန်းတာဝန်ခံပေါ့ပကြီးပြားကန်း comedy ရဲ့အတွင်းမူနောက်ပြားကန်းတာဝန်ခံအနေနဲ့ယူထားပေးပါတယ်ဆောင်ရွက်ပေးပါတယ်အဖိုးတက်ရှိထင်ရှားတဲ့ကကိုအဖိုးအရင်လိုပဲအဖိုးနဲ့အတူပြောခဲ့ဆိုခဲ့ဒီပကြီးနဲ့ပတ်သက်တဲ့ဟာလေးတွေလည်းသိတင်တာသိခဲ့တာပေါ့နော်အဲ့ဒီဟာနဲ့ဆက်ဆက်ပြီးတော့ဒီပကြီးပြားကန်းမှာအဲတာဝန်ယူပေးတာဖြစ်ပါတယ်ဟုတ်ကဲ့ပကြီးပြားကန်းဖြစ်ပေါ်လာတဲ့ဆောက်တဲ့ဒီတိဆောက်တဲ့ဟာနဲ့ပြောရရင်တော့အခြေခံအဓိကတော့ကျွန်တော်တို့ Make Away Group of Company ရဲ့ Chairman ပေါ့လေဦးမျိုးတော်ပေါ့ဦးမျိုးတော်ကဒီအဖိုးဦးဆန်းလိုက်ရဲ့မြေဦးဖြစ်ပါတယ်မြေဖြစ်ပါတယ်အဖိုးလည်းပါပဲကြီးခဲ့တဲ့မြေလည်းဖြစ်ပါတယ်အဲ့တော့အဖိုးသက်ကြီးထင်ရှားရှိစဉ်တည်းကအဖိုးလက်ပမာကြီးခဲ့တဲ့မြည်ဖြစ်တဲ့အတိုင်းအဖိုးသက်ရွယ်ကြီးရင်းလာတဲ့ခါမှာဒီအဖိုးမကွယ်လွန်ဘူးပေါ့လေဒီလိုဖြတ်ပြောတော့ဟိုအဖိုးအသက်63နှစ်မှာကွယ်လွန်သွားခဲ့တာပါကွယ်လွန်သွားခဲ့တာကျွန်တော်တို့ဒီ2015ခုဒီဇင်ဘာလ15ရက်နေ့ပေါ့အဖိုးကွယ်လွန်တာပေါ့နော်အဲ့မကွယ်လွန်ခင်မှာအဖိုးစိတ်ဆန္ဒလည်းဟိုတိုင်းဖြစ်အောင်အဖိုးရေးဆွဲခဲ့တဲ့ပကြီးကားတွေကိုအစင်းမြင့်မြင့်ပေါ့လေပကြီးပြပွဲတစ်ခုလုတ်ပေးဖို့ဆိုတော့2015ထဲမှာပဲကျွန်တော်တို့ strength hotel မှာလုတ်ခဲ့ပါတယ်အဲ့ဒီကစပြီးတော့ပကြီးပြပြကန်းရဲ့တန်တေတဲတဲ့သဘောပါပဲအဲ့ဒီမှာမြည်ဖြစ်သူရဲ့ဆန္ဒအတိုင်းကျွန်တော်တို့ကဒီအဖိုးရဲ့ဟိုတင်းဖြစ်အောင်ပေါ့လေဟိုမကွဲလွန်မိမှာဒီခုနပြောတဲ့ strength hotel မှာ solo show ပေါ့အဖိုးရဲ့တကူပကြီးပြပွဲဒီရုပ်ထုကလည်းအဲ့ပြပွဲမှာတော့ထုခဲ့တဲ့အဖိုးရဲ့ပုံတူရုပ်ထုပါပဲအဲ့ဒီမှာပြပွဲမှာပြခဲ့တဲ့ပကြီကားတွေအဖိုးဆွဲခဲ့တာဆိုရင်စီစေးပကြီကားပေါင်းကအဲ123ကားပေါ့လေအဲအဲ့ဒါရှိပါတယ်အဲ့ဒီကားတွေတဲ့အခုဒီမှာဆိုဒီပြကန်းမှာပြထားတာဒီမှာပြထားတာအဖိုးပကြီကားကြီးပဲ52ကားပြထားပါတယ်ကျန်တဲ့တော့ပကြီစတိုးမှာသိမ်းဆီးပြီးတော့ကျွန်တော် collect စုဆောင်ထားတာဖြစ်ပါတယ်နော်အဲ့တော့အဲ့ဒီမှာလောက်ပြီးတော့မှအဓိကတော့ကိုရဲ့မြည်ဖြစ်တဲ့ကိုမျိုးတော်ရဲ့တကယ်အနိမရီမှန်းချက်ကတော့အဖိုးရုပ်တုတွေရောအဖိုးရဲ့အသုံးပြုခဲ့တဲ့ဒီပကြီးအမှုပြင်ချန်တဲ့ပတ်သက်တဲ့လက်ရာတွေပေါ့လေပစ္စည်းပစ္စယတွေရောဒီပကြီးကားချက်တွေရောအားလုံးတီးတန့်ပြတဲ့ငယ်လေးတစ်ခုဖြစ်ဖြစ်အဲလှုပ်ဖို့ဖြစ်ပါလေအဲ့လိုဖြစ်ပါတယ်အဲဒါကတော့အခုပနာမအစင်အနေနဲ့ကျွန်တော်တို့ပကြီးပြကန်းပေါ့လေအတော်ထားပကြီးပြကန်းကိုဖြစ်မြအောင်တိဆောက်ပြီးတော့ဒီလိုနေရာမှာဒါလှုပ်ဖို့ဆိုတာနည်းနည်းအခက်အခဲတွေအများကြီးရှိပါတယ်လောက်ကန်းရတာတာဝန်လည်းကြီးသလို investment များတာပေါ့လေ investment များတယ်လောက်ရတာဖြစ်ပါတယ်အဲရွေချက်ကလည်းဒီပကြီးအမှုပညာကိုအဖိုးဟိုရီဇူးပြီးတော့ရီမှတ်ပြီးလှုပ်တယ်လို့ပဲကိုမျိုးတော့လည်းအမှုပညာဗီဇာမျိုးပါတော့အမှုပညာဒီပကြီးအမှုပညာကိုမြန်လို့တဲ့ချစ်တဲ့စိတ်ရှိတာနဲ့အခြေခံပြီးတော့ဒီပကြီးပြကန်းတစ်ခုကောင်းကောင်းအဆင့်မိမိလုပ်မယ်နောက်ပြီးတော့မှ DND အဆင့်ကမ္ဘာနိုင်ငံပေါ့ဒါကြီးကြီးကျယ်ပြောတာမဟုတ်ပါဘူးဒီပကြီးနဲ့ဆက်ဆက်တဲ့နိုင်ငံတွေစင်ကာပူတို့လိုဟောင်ကောင်တို့လိုစသဖြင့်အမေရိကစသဖြင့်ဒီလိုမှဆက်ဆက်ပြီးတော့မြန်မာနိုင်ငံရှိတဲ့ဖွံ့ဖွဲ့မှလည်းဆက်ဥက္ကဋ္ဌရွယ်အကြံပြုသွားတဲ့အတိုင်းပါပဲအဲ့ဒီလိုဆက်ဆက်ပြီးတော့ပေါ့နော်ဒီပကြီးအမှုပညာဆက်ဆက်မှုကိုအဆင့်ထိကိုလုပ်သွားမယ်အစီအစဉ်တွေရှိပါတယ်အဲ့ဒီရွေးချယ်တွေနဲ့ဒီပကြီးပြကန်းတီထောင်ပြတ်သက်ဖွင့်လက်ခဲ့ခြင်းဖြစ်ပါတယ ဒါကတော့အခုလောလောဆယ်ဒါပထမဆုံးဒီလဒီဂျွန်လ2019ဂျွန်လ22ရက်နေ့ကစနေနေ့မနေ့ပိုင်းမှာ9နိုင်မှာဒါဖွင့်ပွဲလုပ်ပါတယ်ပြည်ပြန်ကန်းလုပ်ပါတယ်လို့တော့ပြည်ပြန်ဖွင့်ပွဲကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာဂာကြီးပေါ့လေသူရဥတင်နဲ့အတူဒီ
ကန်ဝင်းပကြီးဆရာကြီးပေါ့ဒေါက်တာဦးလွန်းကျွဲဒါဆက်ဟိုသိကြမှာပေါ့အဲသူတက်ရောက်ပြီးတော့ဒါဖွင့်လက်ရှင်းမြင့်ဖွင့်လက်ပေးခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီဖွင့်ပွဲနေ့ရဆက်ပြီးတော့အခုပြစထားတဲ့ဟာတွေကတော့ကျွန်တော်ပြောတယ်ကျွန်တော်တို့အဖိုးရဲ့အတူကျွန်တော် Make Way Group of Company ရဲ့ Chairman ကိုမျိုးတော်ဝါသနာအမြန်နှုံးမှုရစုဆောင်းထားတဲ့ပကြီးကားတွေပေါ့အဓိကတော့အဖိုးပကြီးကားတွေပေါ့အဖိုးရဲ့ရေစေးစီစီပကြီးကားပေါင်းအလုံး400ကျော်ရှိတယ်မြင့်ချစ်တွေရောပေါ့အလုံးမှတ်တမ်းရဟိုတင်ဆက်ထားတယ်မှတ်တမ်းရပြည်ကောင်400ကျော်တွေကနေပြီးတော့ဒါအခြေခံပြီးတော့ဒီပြပွဲမှာဖွင့်ပွဲမှာဖွင့်ပွဲအမှတ်တရနဲ့ not for sale ပေါ့ပြတာပေါ့မှတ်တရပြပွဲပြရင်းနဲ့အတူကျန်တဲ့မြန်မာနိုင်ငံပကြီးကျော်ကြီးတွေဖြစ်တဲ့ဆရာကြီးတွေရဲ့ဆရာကြီးဦးငွေခိုင်တို့နောက်တစ်ခါဆရာပကြီးဦးအောင်စိုးတို့နောက်တစ်ခါဆရာကြီးပကြီးဦး MDA တို့နောက်မြန်မာမှုဆရာကြီးအဘဦးဝင်းမြင့်အဘရဲ့မိတ်ဆွေဘာဦးဝင်းမြင့်တို့အဘဝင်းကျန်တဲ့လက်ရှိပကြီးဆရာကြီးတွေအဘဦးလွန်းကျွဲအဲဒေါက်တာဦးလွန်းကျွဲတို့အဘဦးစောလိုင်းစသဖြင့်ဆရာကြီးဦးလာတင်ထွန်းဆရာကြီးဟလာဦးထေအောင်နောက်တစ်ခါဆရာကြီးဟိုဦးတင်လာဝင်းထင်နောက်ဦးသက်ညွန့်တို့အဘဦးသက်ညွန့်တို့အဲ့စသဖြင့်ပကြီးဆရာမန်စာဟိန်းတို့အပေါင်းအကုန်လုံးမှာပဲအများကြီးတော်တော်များပါတယ်အဲ့ပကြီးဆရာကြီးတွေရဲ့ဟိုပကြီးကားတွေကိုကိုမျိုးတော်စုဆောင်းထားတဲ့ကားတွေကိုဒီမှာအချို့ပေါ့လေရွေးချယ်ပြီးတော့ပြတာထားတာဖြစ်ပါတယ်ဒီပကြီးပြကားမှာတော့လောလောဆယ်ကားပေါင်းစူရောင်းထားတာအလုံးမဟုတ်ပါဘူးရွေးပြထားတာ193ကားပြထားပါတယ်စီစည်းပကြီးကားတွေ193ပြထားပါတယ်အရွယ်ဆုံးပါပဲ